Bonjour à tous အားလုံးပဲမင်္ဂလာပါဒီနေ့ lecture လေးမှာတော့ကျွန်တော်က Unity 6ရဲ့ lesson 10လေးကိုဆက်ပြီးတော့လေ့လာမှာဖြစ်ပါတယ် Unity 6 lesson 10ရဲ့ title ကကြတော့ Votre avis compte your point of view made your stereotype လေးဖြစ်ပါတယ် compte ကကြတော့ဘယ် verb ကလာတယ်လဲဆိုလို့ရှိရင် compte ဆိုတဲ့ verb ကနေပြောလာပါတယ်ဒီမှာတော့သူက count ဆိုတဲ့အဓိပ္ပာယ်ဆိုတာက made your stereotype မျိုးကိုသွားတာကိုတွေ့ရပါမယ် your point of view made your stereotype ဖြစ်ပါမယ် Votre avis compte ဒီခန်းထဲမှာဆိုရင်ကျွန်တော်ဘာကိုလေ့လာရမလဲဆိုလို့ရှိရင် vocabulary ဆိုတဲ့ဒီခန်းထဲမှာကကြတော့ကျွန်တော်ထားလိုက်ပါတော့အဝတ်အစားတွေပေါ့နော်အဲ့အဝတ်အစားတွေနဲ့ပတ်သက်တဲ့ second vocabulary ကိုလေ့လာရမှာဖြစ်ပါတယ်ဆိုတော့ပထမအဆုံး pour rapporter des actions passées အတိတ်ကာလကပြီးခဲ့ပြီးတော့ action တွေကို rapporter bring ပြန်လုပ်ဖို့အတွက်ဆိုတာကပြန်ပြောင်းပြီးတော့ပြောဆိုဖို့အတွက်ဆိုလို့ရှိရင်ကျွန်တော်သင်ထားပြီးသား verb ပါ passive composé ကိုသုံးပြီးတော့ပြောပါမယ် passive composé ကိုသုံးပြီးတော့ပြောမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီမှာဆိုရင် avoir ကိုသုံးထားတဲ့ verb ကိုလည်းတွေ့ရမယ် être ကိုသုံးထားတဲ့ verb ကိုလည်းတွေ့ရမယ်ဆိုတော့ passive composé ကိုနည်းနည်းမေ့နေပြီးတော့ခံစားရတယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီ lecture 1ပေါ့နော်ပထမဆုံး lecture လေးကိုပြန်ပြီးတော့ကြည့်ဖို့အတွက်ချက်ကအချိန်ဉာဏ်ပေးပါတယ်ဆိုတော့ပထမဆုံးသူရဲ့ sentence လေး j'ai lu des avis positifs ငါ positive point of view တွေကိုဖတ်ခဲ့တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါမယ်နောက်တစ်ခု hier မနေ့က je suis allé sur le site website ကိုသွားခဲ့တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါမယ်ဒီ le site ဆိုတဲ့စကားလုံးဒီ website လေးဖြစ်နိုင်တယ်ဒါမှမဟုတ်လို့ရှိရင် construction site တစ်ခုခုလည်းဖြစ်နိုင်ပါတယ်ဒါပေမဲ့ဒီမှာကတော့သူကအဝတ်အစားနဲ့ဆိုင်တဲ့အပိုင်းဆိုတဲ့အခါကျတော့ကျွန်တော်ဒီ online website ကိုပြောရဲဆိုပြီးတော့ကျွန်တော်ကယူဆပြီးတော့ဘာသာပြန်ပေးရမှာဖြစ်ပါတယ်ဒီမှာထူးခြားတာဒီ je suis allé မှာ actor လေးပါနေတာကိုကြည့်ရှင်အဖြစ်ကျွန်တော်ဒီပြောတဲ့ speaker က main ကလေးဖြစ်တယ်ဆိုတော့ပါတခါတည်းခံမှန်းလို့ရတာကိုတွေ့ရမယ်နောက်တစ်ခု ma mère a commandé une jupe အမေကစကတ်တစ်ထည်ဝယ်ခဲ့တယ် avoir နဲ့သုံးတယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီ accord တွေထည့်စရာမလိုဘူးပေါ့နော်ဒါလေးကိုပါပြန်ပြီးတော့မှတ်ပေးပါ être အတွက်ပဲကျွန်တော် accord လေးထည့်ရမယ်ပေါ့ဒါလေးကိုမှတ်ထားရမယ်အမေကစကတ်တစ်ထည်မှာခဲ့တယ် ils ont proposé de faire un échange faire un échange ဆိုတာဒီကျွန်တော် échange ဒီအောက်မှာပေးထားတဲ့ဒီ verb လေးပါ échange ဆိုတဲ့ verb နဲ့အတူတူပါပဲ exchange လုပ်တယ်လဲတယ်ဆိုတဲ့ဒီပဲဖြစ်ပါမယ် ils ont proposé de faire un échange တချို့သူတို့က exchange လုပ်ဖို့အတွက် propose လုပ်ခဲ့ပါတယ်ဒီလိုလေးပြောပါမယ်နောက်တစ်ခု le mois dernier ဒါဆိုရင် last month ပြီးခဲ့တဲ့လက nous avons acheté ဝယ်ခဲ့တယ်ဒီ bought ဖက်နက်တွေကိုဝယ်ခဲ့တယ်ဒီလိုလေးပြောလို့ရမယ်နောက်တစ်ခုကLa livraison est arrivée dans les délais ဆိုတာကပြောထားတဲ့အချိန်တွင်းကိုပြောတာပါ La livraison ကတော့ delivery ဆိုတဲ့အဓိပ္ပာယ်ပါ delivery ကပြောထားတဲ့အချိန်တွင်းမှာရောက်ခဲ့တယ်ဆိုရင် La livraison est arrivée dans les délais ဒီလိုမျိုးလေးသုံးလို့ရပါမယ်ဒါလေးကတော့သူ့ခန်းထဲမှာပါတဲ့ grammar ပိုင်းလေးပါနောက်ကျန်တဲ့ဟာတွေကတော့ vocab လေးဖြစ်သွားပါပြီပထမအဆုံး les achats achat ကအဝယ်ဆိုတဲ့အဓိပ္ပာယ်ပါ les achats en ligne ဒါဆိုလို့ရှိရင် online အဝယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါမယ် online ကနေဒါကျတော့ဈေးဝယ်မယ်ဆိုလို့ရှိရင်တော့သူပေးထားတဲ့ဒီစကားလုံးလေးတွေကိုသိဖို့လိုပါတယ်ပထမဆုံး une commande ကတော့အမှားဆိုတဲ့အဓိပ္ပာယ်လေးသုံးပါမယ်မှားတီလို့သုံးချင်တယ်ဆိုရင်တော့ verb အနေနဲ့သုံးမယ်ဆိုရင်တော့ commander လို့သုံးပါမယ် commanderနောက်တစ်ခုအထုပ်ကိုကြာကျွန်တော်ကကိုလီလို့သုံးပါမယ် and ကိုလီဥပမာဆိုရင်ကိုမှာထားတဲ့အထုပ်ရောက်ပြီဆိုလို့ရှိရင် votre colis est arrivé ဒီလိုမျိုးလေးကျွန်တော်သုံးလို့ရပါမယ်နောက်တစ်ခု an échangeက exchange ကိုပြောတယ် échange ကကျတော့ exchange လုပ်တယ်ဆိုရင် verb ဖြစ်သွားပါမယ်une livraison delivery ဆိုတဲ့အဓိပ္ပာယ်ပါ deliver လုပ်တယ်ဆိုရင်တော့ livre လို့သုံးပါတယ်and remboursement refund လုပ်ခြင်းဆိုတဲ့အဓိပ္ပာယ်ပါ refund လုပ်တယ်ဆိုရင်တော့ rembourser လို့သုံးပါမယ်နောက်တစ်ခု le service clientèle ဒါဆိုရင်တော့ customer service ဆိုပြီးတော့ဖြစ်သွားပါမယ် they sold ကတော့ promotion ကိုပြောတာပါ they sold လို့ခေါ်ပါမယ်နောက်တစ်ခု les vêtements et les accessoires les vêtements က masculine စကားလုံးဖြစ်ပါတယ် accessoire ကလည်း masculine စကားလုံးလေးပဲဖြစ်ပါတယ် accessory and the clothes ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် des accessoires accessory တွေကတော့ des ceintures ကတော့ခပတ်ကိုပြောတာပါသူကတော့ feminine စကားလုံးမှာ une ceinture လို့သုံးပါမယ်နောက်တစ်ခု des foulard ကတော့ scarf ပါကျွန်တော်လက်သေးမှာပတ်လို့ရတဲ့အပိုင်းလေးတွေပေါ့နော်ဒါမျိုးလေးဆိုလို့ရှိရင် foulard လို့သုံးမယ်သူကတော့ masculine စကားလုံးမှာ and foulard လို့သုံးပါမယ်နောက် des sac ကတော့ 8ဆိုတဲ့အဓိပ္ပာယ်ပါအဲ့တော့ and sac သူလည်းပဲ masculine စကားလုံးဆိုတော့ and sac လို့ကျွန်တော်သုံးရပါမယ်နောက်တစ်ခုပါ and caleçon
caleçon caleçon ကကြောင့် underwear ကိုပြောတာပါ underwear ကိုမှသူကကျွန်တော်ဒီတထွာလောက်အရှည်လေးပေါ့နော်အဲ့ဒါမျိုးလေးဆိုလို့ရှိရင် and caleçon လို့ကျွန်တော်သုံးပါတယ်နောက်တစ်ခု they chaussettes ကတော့ sock ခြေအိတ်ကိုပြောတာပါ they chaussettes ဒီ colon ကကျတော့အသားကပ်ပါ leggings လေးတွေဆိုလို့ရှိရင်ကျွန်တော်တို့ဒီ colon လို့သုံးပါတယ်နောက်တစ်ခု une chemise ကကျတော့ယောက်ျားလေးဝတ်တဲ့ရှပ်အင်ကြီးဖြစ်ပါတယ် une chemise မိန်းကလေးဝတ်တဲ့ရှပ်အင်ကြီးဆိုရင်တော့ un chemisier လို့ကျွန်တော်သုံးပါတယ်နောက်တစ်ခုဝတ်ဆောင်အပြည့်ဆိုလို့ရှိရင်တော့ costume လို့ခေါ်ပါမယ် un costume necktie က cravat une cravat skirt ကတော့ jupe une jupe la lingerie ကတော့မိန်းကလေးတွေဝတ်တဲ့ underwear ဖြစ်ပါတယ် la lingerie un maillot လို့ပဲသုံးသုံး un maillot de bain လို့ပဲသုံးသုံး swimsuit ကိုပြောတာဖြစ်ပါတယ်ယောက်ျားလေးတွေရောမိန်းကလေးတွေရောတစ်မျိုးတည်းပဲသုံးပါတယ် un maillot လို့လည်းသုံးလို့ရသလို un maillot de bain လို့လည်းသုံးလို့ရပါတယ်နောက်တစ်ခု long coat ဆိုရင်တော့ခြေတို့က manteau လို့သုံးပါတယ် un manteau vest ကကြတော့ une vest လို့ပဲခေါ်ပါတယ် une vest blouson ကတော့ခြေတို့ပုံမှန် manteau ကိုအတူပေါ့နော်ခြေတို့ခါပုံမှန်လောက်ထိနေရာမျိုးဆိုလို့ရှိရင် blouson လို့ခြေတို့ခေါ်ပါမယ် jacket အတူပေါ့ဒါမျိုးလေးဆိုရင် blouson ဖြစ်ပါမယ်နောက် un pantalon ဒါတော့ trouser ပါ un pantalon un short ဒါဆိုလို့ရှိရင်တော့ဘောင်းဘီအတူဖြစ်ပါမယ် un bermuda ကတော့ယောက်ျားလေးတွေဝတ်တဲ့ဘောင်းဘီအတူဖြစ်ပါမယ်and pull ဒါတော့ pull over ကိုသုံးတဲ့သဘောပါ and polo ကတော့ polo shirt ကိုပြောတာပါ and pyjama ဖြစ်ပါတယ် une reset ဒါတော့မိန်းကလေးတွေဝတ်တဲ့ညအိတ်ခါဝန်လေးတွေကိုပြောတာဖြစ်ပါတယ် une robe ဒါတော့ your dress ကိုပြောတာပါနောက်တစ်ခုကျွန်တော်ပြောလို့ရသေးတာက gown ဆိုတဲ့ဒီပင်လေးလည်းသုံးလို့ရပါတယ် evening gown လို့ပါလို့ဆိုလို့ရှိရင်လည်း robe လို့ပဲသုံးလို့ရပါတယ်နောက်တစ်ခု des indicateurs de temps du passé အတိတ်ကာလနဲ့ပတ်သက်တဲ့ time indicator လေးတွေကိုကျွန်တော်သိထားရပါမယ်ဒါကတော့ pour situer un événement dans le temps အချိန်လိုက်ခြေလို့ event တွေကိုနေရာချဖို့အတွက်ဒါလေးတွေကိုသိရမယ်ပေါ့ပထမဆုံး masculine ဆိုရင်ကျွန်တော်ဒီ dernier နဲ့သုံးပါမယ် masculine ဆိုရင် dernier ဒါလေးနဲ့သုံးမယ်ဆိုတော့ last year လို့ပြောချင်တယ်ဆိုရင် l'an dernier ဒီလိုလေးသုံးပါမယ်last month ဆိုရင်တော့ le mois dernier ဒီလိုလေးသုံးမယ် last Monday ဆိုရင် lundi dernier last Tuesday လို့ပြောမယ်ဆိုရင် mardi dernier ဒီလိုလေးသုံးမယ်ဆိုတော့ masculine ဆိုရင် dernier နဲ့သုံးမယ် feminine ဆိုရင်တော့ dernière နဲ့သုံးပါမယ် l'année dernière ဒါလည်း last month ဆိုတဲ့အဓိပ္ပာယ်ပါပဲ l'année dernière la semaine dernière feminine ဖြစ်တဲ့အတွက်ကြောင့်မလို့ dernier နဲ့သုံးလိုက်တာဖြစ်ပါတယ်ဆိုတော့ l'année dernière နဲ့ l'an dernier နဲ့ဘာကွာတယ်လဲပေါ့ l'an dernier ဆိုတာကကြောင့်ကျွန်တော်ပြီးခဲ့တဲ့ last year မှာ point လေးတစ်ခုပေါ့ပြီးခဲ့မနစ်ကဒီလိုလေးပဲကျွန်တော်ပြောမယ် point လေးတစ်ခုလောက်ကိုပဲအချိန်အချက်နေနဲ့တစ်ချက်လေးပဲပြောမယ်ဆိုလို့ရှိရင် l'an dernier လို့တော့မယ်အဲ့လိုမဟုတ်ဘဲနဲ့တစ်နှစ်လုံးလေးပါဆိုတဲ့ဒီပြင်မျိုးနဲ့ကျွန်တော်သုံးချင်နေဆိုရင်တော့ l'année dernière လို့သုံးပါမယ် l'année dernière လို့ပြောမယ်ဆိုလို့ရှိရင်ပြီးခဲ့တဲ့နှစ်တစ်နှစ်လုံးဆိုတဲ့ဒီပြင်မျိုးပို့ပြီးတော့ရောက်ပါတယ်ဒါတော့ကတိကသက်လိုက်ပြောလို့ရှိရင်ဒီလိုဒီပြင်ကြီး꿰သွားမယ်နောက်တစ်ခုyesterday morning လို့သုံးမယ်ဆိုရင် hier matin လို့သုံးမယ် yesterday afternoon လို့သုံးချင်တယ်ဆိုရင် hier après-midi လို့သုံးရပါမယ် yesterday evening ဒါမှမဟုတ် yesterday night ဒီလိုလေးသုံးမယ်ဆိုရင် hier soir ဒီလိုလေးသုံးလို့ရပါမယ်ဆိုတော့ဒီပိုင်းလေးကိုချိန်ပြန်ပြီးတော့ဆက်ပြမယ် pour rapporter des actions passées j'ai lu des avis positifs hier je suis allée sur le site ma mère a commandé une jupe ils ont proposé de faire un échange le mois dernier nous avons acheté des potes la livraison est arrivée dans les délais les achats en ligne une commande commander un colis un échange échanger une livraison livrer un remboursement rembourser le service clientèle des soldes les vêtements et les accessoires des ceintures des foulards des sacs
un caleçon, des chaussettes, des collants, une chemise, un chemisier, un costume, une cravate, une jupe, la lingerie, un maillot de bain, un manteau, une veste, un blouson, un pantalon, un short, un bermuda, un pull, un polo, un pyjama, une nuisette, une robe. Les indicateurs de temps du passé, pour situer un événement dans le temps, l'année dernière, la semaine dernière, l'an dernier, le mois dernier, lundi dernier, mardi dernier, hier matin, hier après-midi, hier soir. ဒီပိုင်းလေးရမယ်လို့ထင်တယ်ဒီပိုင်းရတယ်ဆိုလို့ရှိရင်ကျွန်တော်ကထုံးစံတိုင်းဟိုဘက်ကိုဆက်ရပါမယ်ဟိုဘက်ကတော့ဒီနေ့က écouter မဟုတ်ဘဲနဲ့ liser ဆိုပြီးတော့သူကဖတ်ရမယ့်အပိုင်းလေးဖြစ်သွားပါတယ်ဆိုတော့ avis l'assondo ဆိုတော့သူကတကယ်လေးတက်ထားတယ် il y a actuellement 5 avis de consommateur တွေရဲ့ point of view လေး5ခုရှိပါတယ်ဆိုတော့ Isabelle ရဲ့ Bluff ရဲ့ Mutir ရဲ့ Ban ရဲ့ဒုက္နရဲ့သူတို့9ယောက်ကနေပြီးတော့ point of view လေးတွေကို comments လေးတွေပေးထားပါတယ်ဆိုတော့သူတို့ရဲ့ comments လေးတွေကိုဖတ်ရပါမယ်ဖတ်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်ဒီနံပါတ်2ကိုဆက်ပြီးတော့လုပ်ပြရပါမယ် Retrouver quel internaute a acheté ces articles ဒီအောက်မှာပေးထားတဲ့ပစ္စည်းလေးတွေကိုဘယ် internet user တွေကဝယ်ခဲ့တယ်လဲဆိုတာလေးကိုတွဲပြရမှာဖြစ်ပါတယ်ဒါကနံပါတ်1ပါပြပြီးတော့ရင်2ကိုဆက်လုပ်ရမယ် Vous travaillez au service clientèle de l'Azondo မင်းက l'Azondo ရဲ့ customer service မှာအလုပ်လုပ်နေပါတယ် Classer les avis သူတို့ရဲ့ point of view လေးတွေကို classify လုပ်ပြရမယ် avis positive point of view avis negative point of view လေးတွေကိုခွဲပြရမယ်ခွဲပြီးတော့လို့ရှိရင် trouver ရှာပေးရမယ် les justifications dans les avis de consommateur သူတို့ပြောထားတဲ့အချက်တွေထဲမှာကျတော့ဘာအချက်တွေကြောင့်မို့လို့ဒါကို avis positive လို့ခေါ်တယ်ဘာအချက်ကြောင့်မို့လို့ avis negative လို့ခေါ်တယ်ဆိုတဲ့ဟာလေးတွေကိုပါရှာပေးရမှာဖြစ်ပါတယ်ဆိုတော့နံပါတ်2လေးက specify လုပ်ရမယ်ပြီးတော့ justification လေးပေးရမှာဖြစ်ပါတယ်နံပါတ်2ပြီးတော့ပြီဆိုရင်တော့ထုံးစံတိုင်းကျတော့နံပါတ်4လေးကိုဆက်ပြီးတော့သွားပါမယ် une réclamation Vous avez passé une commande sur un site မင်းက website တစ်ခုပေါ်မှာအမှားတစ်ခုလုပ်ခဲ့ပါတယ်။ဘာပဲမှမပါနော်။ကိုကြိုက်တဲ့ဟာကိုမှာလို့ရတယ်။ objet électronique ပဲဖြစ်ဖြစ် vêtements အဝတ်အစားတွေပဲဖြစ်ဖြစ် chaussures ဖနက်ပဲဖြစ်ဖြစ်စာအုပ်ပဲဖြစ်ဖြစ်ကြိုက်တာအောင်မှာပြီးတော့ရင် il y a un problème ပြဿနာတစ်ခုရှိသွားတယ်။ပြဿနာကလည်းကိုကြိုက်တဲ့ပြဿနာကို create လုပ်လို့ရတယ်။ဆိုတဲ့အခါကျတော့ vous téléphonez au service après-vente after sales service ကို telephone ဆက်မယ်။ကိုအနေနဲ့ကတော့ဒီအကြောင်းအရာလေးတွေကိုပြောမှဖြစ်ပြီးတော့ဟိုဘက်က employee ကနေပြီးတော့ဒီဘက်အကြောင်းအရာလေးတွေကိုပြန်ပြီးတော့ပြောမှဖြစ်ပါတယ်။ဆိုတော့မိခွန်းလေးကိုသေချာဖတ်ပေးပြီးတော့လို့ရှိရင် telephone conversation လေးလုပ်ပြရမှာဖြစ်ပါတယ်။ so telephone conversation လေးလုပ်ပြီးသွားရင်အဲ့ဒီ conversation ရဲ့အကြောင်းအရာကိုကိုယ့်ရဲ့ point of view အနေနဲ့အဲ့ဒီ site ရဲ့ website မှာရေးရမှာဆိုတော့ mini paragraph လေးသေးလေးတစ်ခုရေးပြရပါမယ်ဆိုတော့ကိုယ့်ရဲ့ဒီ employee ကနေပြီးတော့ပြန်လည်ဖြည့်ရှင်းချက်ကိုကိုကြိုက်တယ်ဆိုရင်avis positive ကိုပေးတဲ့အနေနဲ့ရေးပြရမှာဖြစ်ပြီးတော့မကြိုက်ဘူးဆိုရင်တော့ avis negative ကိုပေးတဲ့အနေနဲ့ရေးပြရမှာဖြစ်ပါတယ်။ဒါကတော့နံပါတ်1ရဲ့ A နဲ့ B ပါ။နံပါတ်1 A နဲ့ B ပြီးတော့ရင်တော့နံပါတ်2ကိုဆက်သွားရပါမယ်။ J'ai trouvé I found out Vous allez partir vivre dans une autre ville de votre pays မင်းတို့နိုင်ငံကတခြားမြို့တစ်မြို့မှာမင်းကသွားပြီးတော့နေပါတော့မယ်Pendant un mois တစ်လအတွင်းမှာ vous avez cherché un appartement ou une maison အိမ်တစ်လုံးသို့မဟုတ် apartment တစ်ခုကိုရှာခဲ့တယ် et vous avez enfin trouvé နောက်ဆုံးတော့ရှာတွေ့သွားပါပြီ vous rédigez un mail à un ami francophone ပြင်သစ်စကားပြောတတ်တဲ့တငယ်ချင်းတစ်ယောက်စီကို mail တစ်စောင်ရေးပေးရမှာဖြစ်ပါတယ် pour donner de vos nouvelles ကိုယ့်ရဲ့အကြောင်းလေးကိုပြောပြဖို့အတွက်Vous expliquez vos projets ကိုဘာတွေဆက်လုပ်မလဲဆိုတာနဲ့ပတ်သက်ပြီးတော့ပြောပြရမယ် et vous racontez comment vous avez trouvé votre appartement မင်းရဲ့ apartment ကိုဘယ်လိုမျိုးတွေ့ခဲ့တယ်လဲဆိုတဲ့ဟာလေးကိုလည်းပြောပြရမယ် vous décrivez votre nouvel appartement ကိုယ့်ရဲ့ apartment အသစ်ကိုလည်း describe လုပ်ပြရမှာဖြစ်ပါတယ်တဲ့ဆိုတော့သူကဒီအထိသင်ထားသမျှ tense တွေအကုန်လုံးထည့်သွင်းထားလိုက်တဲ့သဘောပါ
就ကိုဆက်ပြီးတော့လုံးမဲ့အရာလေးတော့ပြောမယ်ဆိုလို့ရှိရင်တော့ future form ကိုသုံးပြီးတော့ပြောရမယ် future force ပေါ့နော် early verb ကို present အနေနဲ့နောက်ကနေ infinitive verb ကိုထည့်ပြီးတော့ future force အနေနဲ့သုံးလို့ရပါမယ်နောက်တစ်ခုကတော့ကို apartment ကိုဘယ်လိုရှာတွေ့ခဲ့လဲဆိုလို့ရှိရင်တော့ကျွန်တော် passive compose ကိုသုံးပြီးတော့ပြောရပါမယ် describe လုပ်မယ်ဆိုလို့ရှိရင်တော့ပြီးခဲ့တဲ့အခန်းက lecture လေးကိုပြန်ပြီးတော့ကြည့်ပြီးတော့သုံးပြရမှာဖြစ်ပါတယ်ဆိုတော့အားလုံးကိုသူကပြန်ပြီးတော့စစ်လိုက်တဲ့သဘောပါဆိုတော့ဒါလေးက mail လေးရမှာဖြစ်ပါတယ်ဆိုတော့ဒီနေ့ lecture ကတော့ဒီလောက်ပါပဲတကယ်လို့ lecture တွေကုန်ပြီးသွားပြီဆိုလို့ရှိရင်တော့ဒီ share ကို mail ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင် messenger မှာပဲဖြစ်ဖြစ် comments မှာပဲဖြစ်ဖြစ်အိမ်စာလေးတွေကိုပြလို့ရပါမယ် c'est tout pour aujourd'hui au revoir et à la prochaine